ဆချောက်ရဲ့လေးလာ2018ခုနှစ်စက်တုံးမိသားစုဝင်ချင်းများပုံရံမီဒီပပပင်တေစချောက်ဤဝင်ရှင်ရှာရောဂျမန်စိတ်ဤဝင်ရှင်ဖျားသခင်ဤရင်ခွင်တော်၌ကိုလွန်ကွင်းရရှိစီရန်အတွက်ဝဲစီပဒိန်ဖမ်လီမှာတောင်းခံခြင်းချောက်မြို့မှာဦးတေဗီမျိုးလင်းဤဝင်ရှင်သာဝရနေတကြရရှိစီရန်အတွက်ကျန်ရည်သူမိသားစုမှာတောင်းခံခြင်းခွဲလွန်သူတက်တီလော်ရင်းစ်ဦးဝင်းမောင်မမ်မီမေရီဒေါ်တန်းရွှေအကိုအော့စကာငွေဝင
Tan, Mero Tan, Drosimia Tan, Dingero Yezu Tan, Saint Anthony Tan, Jesu Dinin, Jesu Sele Dong Hanche. Quenanda U. L. E. Henry, Mikintos Lina, C. E. Basilio Utima, Paul Peter, A poor U. L. Anthony, A Pado Soyima, A poor U. Bichi Thomas, A Pado Mary, U. George, U. Louis, Uti Anthony, U. Dust, Dodas Mary, Dom Mary, Dot Teresa, U. Nathan, U. Stephen, U. Silwom, U. Domine, U. Mike, Dom Mary, U. Edas, Noel, Manuel Joseph, ကွယ်လွန်သူဆရာတော်ကြီးများယဟန်တော်များကိုရင်များတိလရှင်များသာသနာမှုတော်ဆောင်များဘာသာသူညီကောင်မောင်နှမများဤဝိညာဉ်များတို့ထာဝရတကချမ်းသာခံစားရရှိရန်တောင်းကြီးမြို့ဒေါ်ဂလိုရီယာမမစ္စတာတောင်းခံခြင်းဖခင်ဦးညွတ်မောင်မိခင်ရေဂျီနာတော်တိန်အေရိုဤဝိညာဉ်များနှင့်ဘိုးဘွားဆွေမျိုးများဤဝိညာဉ်များငရဲငယ်မှာဝိညာဉ်များနှင့်ဆူတောင်းခြင်းကိုမျှော်လင့်နေသောဝိညာဉ်များအားလုံးအတွက် The new view, Yuma, that me, Pichado, Totainway, Uwing, Doki, Mijin, that me, Mamma, Missa, Duncan, Chim, Pepe, Utamwe, Sirini, Adore, Asunda, Doi, Winnie, Piatki, Yingwe, Rodin, Kolon, Kanzakuya, Shizian, Dwe, Dorsung, Kay, Mita, Suma, Duncan, Chim. For the soul of U. Thomas Trundle Line, requested by Dr. Caroline, Catherine Kemai, Iwinye, Taraduka, Chana, Kanzaya, Shizian, Dwe, Maria Mitazuni, Nico Mamma, Swimmy, Mamma, Miss Hartong, and Chim. Kayapi Nema, Piatki, and Bianadin by Dwagetado. Philip Neri Kondune, Mount Paul Miki Paguro Iwini. Tara Piai in order in Colonia, Shizian, Dwech, and you the Mitazuma, Dunk and Chim. Quellantado, Daddy Stephen Uyuke, a me Maria Sosa aim. A poor Mary Dorsay, Auntie Domwili, Marina Lala, Co Ego. Georgie Yamiku, Dennis, Soki Mount Dani, Nyangashi Winimia Alo, Tara the Gatana, Kanzaya Shizi Andre, Shama Angelani Monoma, Mamma, Missa Duncan Chim. Pepe Ubianu Iwini, Piat King Ying with Onai, Colonia Shizi Andre, Missa Duncan Chim. Mimi Donai Niani, Emanuela, yes, I think you, Jama Yi Gamuzian, Aloka in Saint Bizian, she said that I really Sasaya Saint Biziani. Bishop Stephen Tripp Pei Winnie, Tabraduka Chana Kanzaya Shizian, to Missa Duncan Chim. Quellon Tuado, Yito Lima, Thomas Uyu Di Winnie. Tara Duga Chana Kanzaya Shizian Dwe, Sister Maria Nirima, Miss Hartong Kanchem. Oh, no.
ဒီမွေးစားသူငယ်များကဲ့သို့ဝိညာဉ်နှင့်ဆိုင်သောနှုတ်ရည်စစ်ကိုတန်တာကြလောသုမသာတင်းတို့သည်ထိုနှုတ်ရည်အဖြင့်ကဲ့တင်ခြင်းခံရရန်ရှင်တန်ကြီးထွားကြလိမ့်မည်အာလေလုယာခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်ယေရှုခရစ်တော်သခင်ယေရှုတော်ဖျားရှင်မြတ်တာတော်နှင့်တန်ရှင်တော်ဝိညာဉ်တော်ဖျားဤမေတ္တာဟာရတော်တို့သည်တင်းတို့အားလုံးနှင့်အတူရှိပါစေ ကိုယ်တော်ဤဝိနည်းရဲ့ရှိပါစေ။ညီကိုမောင်နှမပေါင်းတို့မမြတ်သောမိစ္ဆာတရားတော်များပူဇော်ခြင်းခံနာတွင်ထိုက်တန်စွာပါဝင်ကျင်းပနိုင်ရန်ပြင်ဆင်သောအခြင်းကိုစီပြင်များကိုစစ်ဆေး၍ဝန်ခံကြစို။ကျွန်ုပ်သည်ဆေမီနောအကျဉ်းတို့ကျင့်လကဝိနည်းအပြည့်ခွင့်ကျင့်တို့ကျင့်လကလွန်စွာပြည့်ပြည့်ကြောင်းသို့ ကိုယ်တော်ရှင်ဖရာသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသဖြင့်အပြင်းများကိုခွင့်လွှတ်တော်မူ၍သာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ။အာမင်။ဖရာသခင်တနာတော်မူပါ။ဖရာသခင်တနာတော်မူပါ။ခရစ်တော်သခင်တနာတော်မူပါ။ခရစ်တော်သခင်တနာတော်မူပါ။ဖရာသခင်တနာတော်မူပါ။အမြင့်ဆုံးသောရဟန်း၌ဖရာသခင်အားဖုန်းတော်ကုန်တော်ရှိစေသတည်း။ ရှိသူတို့အားတွင်ထံကျင်းရှိစေသည်။အိုရှင်သမရပြာကောင်းကင်ဘုံဘယင်နန္ဒနာကိုရောရှင်ဖာခမီးတော်ဘုရားကရောရှင်ကိုချီးမွမ်းတော်နာပြုကြပါသည်။အောဖာမင်္ဂလာပေးကြပါသည်။ရှိခိုးကိုယ်ခဲ့ကြပါသည်။ဘုံတော်ကုံတော်ကိုချီးမွမ်းကြပါသည်။ကရောရှင်ကြီးမြတ်သောဖုန်းတော်ကုံတော်ကိုထောက်၍ကရောရှင်အားစီစီတင်ကြပါသည်။ โอเยซูคริสต์တော်သခင်ခမည်းတော်ဖခင်၏တပါးတော်သားတော်ဖခင်လောကပြည်ကိုချစ်တော်မူသောဖခင်၏တူငယ်တော်တပည့်တော်တို့ကိုတနာတော်မူပါလောကပြည်ကိုချစ်တော်မူသောရှင်တပည့်တော်တို့တောင်းလျှောက်ရာကိုနာယူတော်မူပါခမည်းတော်ဖခင်ကိုရှင်တော်ဖခင်မှာစံပယ်တော်မူသောသခင်တပည့်တော်တို့တောင်းနာတော်မူပါအကြောင်းမူကားကိုရောရှင်တပါးတော်ဤသင်ရှင်းတော်မူပါ၏ ကိုယ်တော်ရှင်တပါးဤသာလေးအမြဲဆုံးဖြစ်တော်မူပါ၏။ကိုယ်ယေရှုခရစ်တော်သခင်ကိုယ်တော်ရှင်သည်တန်ရှင်သောဝိညာဉ်တော်ဖျားနေတကွာခမည်းတော်ဖျားဤဘုန်းတော်ကိုယ်တော်ဝယ်ဆံပေတော်မူပါ၏။အာမင်။ဆုတောင်းကြစို့။တနာကျင်နာမှုနှင့်ပြည့်ဝတော်မူသောအိုသာဝရဖျားသခင်ကိုယ်တော်သည်နှင့်စဉ်ပါစကာပွဲတော်ကျင်းပရ၌တပည့်တော်တို့၏ယုံကြည်မှုကိုတိုးပွားစေတော်မူသည်နှင့်အညီတပည့်တော်တို့ မိကဲ့သို့ဆေးကြောခြင်းခံရအကြောင်းကို၎င်းမိသည့်ဝိညာဉ်တော်ဖြင့်အသက်သစ်သို့ရအကြောင်းကို၎င်းမိသည့်အသွေးတော်ဖြင့်ကယ်တင်ခြင်းခံရအကြောင်းကို၎င်း
ထိုက်တန်စွာနားလည်သဘောပေါက်နိုင်ရန် ယုံကြည်သောသူအပေါင်းတို့သည်တစုတယုံသည်နေချသဖြင့်မိမိတို့၌ရှိသမျှကိုစုပေါင်း၃ဆောင်ကြ၏တမန်တော်ဝိထုကျမ်းအခန်းကြီး၂အခန်းငယ်၄၂မှ၄၇တိုင်ဤသူများတို့သည်တမန်တော်တို့၏ဆုံးမအောဝါဒကိုခံရခြင်းအသင်းဖွဲ့ခြင်းမုတ်ကိုဖဲ့ခြင်းစွတ်တော်ပတ္ထနာပြုခြင်းတို့ကိုဆောင်ရွက်နေကြ၏လူအပေါင်းတို့သည်ကြောက်လန့်ခြင်းရှိသည်ဖြစ်၍ တမန်တော်တို့သည်မြားစွာသောနမိတ်လက္ခဏာနှင့်အံ့ဖွယ်တကူများကိုပြုကြ၏။ယုံကြည်သောသူအပေါင်းတို့သည်တစည်းတလုံးသည်နေကြ၍မိမိတို့၌ရှိသမျှကိုစုပေါင်းသုံးဆောင်ကြ၏။မိမိတို့၏ဥစ္စာပစ္စည်းများကိုရောင်းပေးလျှင်လိုအပ်သည့်အလျောက်အချင်းချင်းခွဲဝေကြ၏။သူတို့သည်ဘိမှန်တော်၌နေ့စဉ်တလုံးတစည်းသည်ရှိကြ၍ မုတ်ဖဲ့ရန်အတွက်မိမိတို့၏အိမ်များတွင်စုံကြ၏ရှင်လန်းဝဲမြောက်သောစိတ်ယောသားသောစိတ်အစာအာဟာရကိုတုံးဆောင်ကြ၏ဖျားသခင်ကိုလည်းချီးမွေ့၍လူအပေါင်းတို့ရှေ့မှာမျက်နာပွင့်လန်းခြင်းအခွင့်ကိုရကြ၏ကယ်တင်ခြင်းတို့ရောက်မြင့်သူတို့ကိုလည်းနေ့စဉ်မပြတ်ဖျားသခင်သည်တိုးပွားစေတော်မူ၏ ဖျားသခင်အားကျေးဇူးတင်ပါသည်။စာလံတခြင်းအေဂျူးချင်းတံပြန်။သခင်ဖျားသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူသောကြောင့်ကိုရောအားချီးကျူးကြလော။သခင်ဖျားသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူသောကြောင့်ကိုရောအားချီးကျူးကြလော။သခင်ဖျားသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူ၏ဟု အစ္စရေလလူမျိုးသည်ယခုပြောဆိုပါစေ။ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူ၏ဟုအာရောဤအမျိုးအနွယ်သည်ယခုပြောဆိုပါစေ။ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူ၏ဟုသခင်ဖျားအားကြောင်းရွတ်ရွတ်သောသူအပေါင်းတို့သည်ယခုပြောဆိုကြပါစေ။တံပြန်။ သခင်ဖျားသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူသောကြောင့်ကိုရောအားချီးကျူးကြလော။ ကျွန်ုပ်အားလဲချစေရန်တွန်းကြ၏သို့တော်သခင်ဖျားသည်ကျွန်ုပ်အားကူညီတော်မူ၏သခင်ဖျားသည်ကျွန်ုပ်၏ခွန်အားတည်ဖြစ်၍ကျွန်ုပ်အတွက်ဂုဏ်ဆရာဖြစ်တော်မူ၏ကိုရောသည်ကျွန်ုပ်ကယ်တင်ခြင်းအကြောင်းဖြစ်တော်မူ၏ဖြောင့်မတ်သောသူတို့၏နေရာဌာနနှင့်ဝမ်းမြောက်ပျော်ရွှင်သောအသံကယ်တင်ခြင်းအသံကြားရ၏တံပြန် သခင်ဖျားသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူသောကြောင့်ကိုရောအားချီးကျူးကြလော။တိုက်ကိုဆောက်သောသူတို့ပယ်ထားသောကြောင့်ဤကြောက်သည်တောင်းချုပ်ချောက်ဖြစ်လာလေပြီ။ဤအမှုသည်သခင်ဖျားပြုသောအမှုဖြစ်၍ကျွန်ုပ်တို့၏မျက်မှောက်၌အံ့ဩဖွယ်ရာဖြစ်ပေ၏။သခင်ဖျားစင်တော်မူသောဤနေ့ရက်သည်ဝမ်းမြောက်ရှင်လန်းမြှုပ်ထူးကြစို့တံပြန်။ ခင်ဗျာသည်ကောင်းမြတ်တော်မူ၍ကိုရောဤကရုဏာတော်သည်ကာလအဆက်ဆက်တည်တော်မူသောကြောင့်ကိုရောအားချီးကျူးကြလော။ယေရှုသခင်သည်သူတို့အစုမှရှင်မြန်ထမြောက်တော်မူခြင်းအပြင်အသက်တစ်ကိုပေးတော်မူ၍မျော်လင့်ခြင်းကိုပေးတော်မူသည်။ မွန်မြတ်တော်တပည့်တော်ကြီးတံပေကျူရေးသောစာပထမဆောင်အခန်းကြီး၁အခန်းငယ်၃မှ၉အထိကျွန်ုပ်တို့သခင်ယေရှုခရစ်သူ၏အဖခင်တော်ဖျားသည်မင်္ဂလာရှိတော်မူ၏ကိုရောသည်မိမိ၏တနာကရုဏာတော်ဖြင့်သားတော်ယေရှုခရစ်သူကိုသည်သူတို့အစုမှရှင်မြန်ထမြောက်စေတော်မူပြီးကျွန်ုပ်တို့အားအသက်တစ်ကိုပေးတော်မူ၍ ကောင်းကင်နိုင်ငံတော်၌သင်တို့အဖို့ပြင်ဆင်ထားလျက်ရှိသောညိုနွမ်းမေးမိန်ခြင်းမရှိပျက်စီးရိုရင်းခြင်းကင်းသောအမွေတော်ကိုရရန်မျော်လင့်ခွင့်ကိုပေးတော်မူသည်။ယုံကြည်သူတို့အဖို့ပြင်ဆင်ထားလျက်ရှိသောထိုကဲ့တင်ခြင်းချမ်းသာကိုထင်ရှားစေမိ
Now song do ching kala dayang. Pia the kindy. Mimi the guru of chin. Tino go. Song shout do muli me. Tino di. Now shed chin. Mio mune. Song zan yingo. Kanya ya the pin. A kite a dam ya. One net jigwe ya dole. Two mio lin chin chis rob chin. One meow shwin lan jali me. Yesu the kin. Ten sha chua la rom do a ka. Shwe go. Meet when joy. A ye sit. A ye mandi, a ye man pity te. Songzan kaya the pin. Ba yu sima mimya do. They know e yongji champion. They know the chimon top na butin. Gong pu tingu, kanya yami. They know the yesu krisugo mamim puja dole. Gorogo chichadi. Gorogo mamim benny yongji jada pin. No apin pyo yu mapyanai. Nimya lado, pure shun yimye, pure shun jayadi. They know young ji chin a jodi. They know when you get in yin chala ya jembe, pitadi. Pia the king eat no gabato vidi. Pia the king is a demadi. Alleluia. ဖရာသခင်သည်တင်တို့နှင့်ရှိပါစေ။ဘုရားရှင်နှင့်လည်းရှိပါစေ။ရှင်ယောဟန်ဧဝံဂေလိကျမ်းမှာထုံထုပ်တော်ကျမ်းထုပ်စကားသည်။ဘုရားသခင်ကိုယ်တော်ရှင်အားလုံးကိုယ်တော်ရှိပါစေ။ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး20အခန်းငယ်19မှ30တည်းသည်။ယေတဒဘပထမနေ့ဖြစ်သောထိုနေ့တွင်ညချင်းရောက်သောအခါတပည့်တော်တို့သည်ဂျူးလူမျိုးများကိုကြောက်သောကြောင့်မိမိတို့စုဝေးနေကြသောနေရာများတွင်တကားများကိုပိတ်ထားလျက်နေက
ချင်းရှိပါစေဟုသူတို့အားမိန့်တော်မူ၏ဤကဲ့သို့မိန့်တော်မူပြီးနောက်ကိုရောသည်သူတို့အားမိမိ၏လက်တို့နှင့်နဗေးတော်တို့ကိုပြတော်မူ၏ထိုအခါတပည့်တော်တို့သည်သခင်ဖျားကိုဖူးမြင်ကြရသဖြင့်ဝမ်းမြောက်ကြလေ၏တဖန်ကိုရောကသင်တို့၌ငြင်းချမ်းသာရခြင်းရှိစေတည်းခမည်းတော်သည်ငါ့ကိုဆေလွတ်တော်မူတကယ်သို့ငါသည်လည်းသင်တို့ကိုဆေလွတ်၏ဟုမိန့်တော်မူ၏ထို့နောက်ကိုရောသည်သူတို့ဘော်သို့မှုတ်တော်မူလျက်ဝိညာဉ်တော်မြတ်ကိုခံယူကြလောအကျဉ်သွေးအပြင်းများကိုသင်တို့လွတ်လျင်ထိုအပြင်းများသည်ခွင့်လွှတ်ခြင်းခံရမည်အကျဉ်သွေးအပြင်းများကိုသင်တို့တီးစီလျင်ထိုအပြင်းများသည်တီးလျက်ရှိမည်ဟုသူတို့အားမိန့်တော်မူ၏32ပါးတွင်တစ်ပါးပါဝင်ဖြစ်သောဒီဒီမဟုခေါ်သောသောမတ်စ်သည်ကယေရှုကြွလာတော်မူသောအချိန်တွင်သူတို့နှင့်အတူမရှိချေသို့ဖြစ်၍အခြားသောတပည့်တော်တို့ကငါတို့သည်သခင်ဖျားကိုဖူးမြင်ကြရပြီဟုသူအားဆိုကြ၏သို့သောသောမတ်စ်ကကိုရော၏လက်တော်၌တန်ရရာကိုငါမမြင်ရလျင်တန်ရရာထဲသို့ငါ၏လက်ညှိုးကိုမသွင်းရလျင်ကိုရော၏နဗီတော်ကိုငါ၏လက်ဖြင့်မဆန်းသက်ရလျင်ငါယုံကြည်လိမ့်မည်မဟုတ်ဟုသူတို့အားဆိုလေ၏ရှေ့ရမြောက်သောနေ့၌တပည့်တော်တို့သည်အိမ်တွင်း၌တဖန်ဆူဝေးလျက်ရှိကြစဉ်သောမတ်စ်သည်လည်းသူတို့နှင့်အတူရှိ၏တကားများပိတ်ထားလျက်ရှိတော်လေယေရှုသည်ကြွလာပြီးလျင်သူတို့၏အလယ်၌ရက်တော်မူလျက်သင်တို့၌ငြင်းချမ်းသာရခြင်းရှိပါစေဟုသူတို့အားမိန့်တော်မူ၏ထို့နောက်ကိုရောသည်သောမတ်စ်အားသင်၏လက်ညှိုးကိုဤနေရာ၌သွင်း၍ငါ၏လက်များကိုကြည်လောသင်၏လက်ကိုလည်းဆန့်၍ငါ၏နှဘေးကိုဆန့်သက်လောယုံမတန်တရားမဖြစ်လေနှင့်ယုံကြည်လောဟုမိန့်တော်မူ၏သောမတ်စ်ကလည်းကျွန်ုပ်၏သခင်ကျွန်ုပ်၏ဖျားပါတကားဟုကိုရောအားပြန်၍လျှောက်လေ၏ယေရှုကလည်းသင်သည်ငါ့ကိုမြင်ရသောကြောင့်ယုံကြည်သလောမြင်ရပေယုံကြည်သောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏ဤကျမ်းစာ၌မှတ်တမ်းမတင်ထားသည့်များစွာသောအခြားတကူလက္ခဏာများကိုလည်းယေရှုသည်တပည့်တော်တို့ရှေ့မောက်တွင်ပြတော်မူ၏။သို့သောယေရှုသည်ဖျားသခင်၏သားတော်တည်းဟုသောခရစ်တော်သခင်ဖြစ်သည်ကိုသင်တို့ယုံကြည်ကြစေရန်၎င်းထိုကဲ့သို့ယုံကြည်ခြင်းဖြင့်ကိုရော၏နာမတော်၌သင်တို့သည်အသက်ကိုရနိုင်ကြရန်၎င်းဤအရာများကိုရေးသားမှတ်တမ်းတင်ထားလျက်ရှိ၏။ခရစ်တော်သခင်မြတ်သောဧဝံဂေလိတရားတော်ပေသည်။ဟောခရစ်တော်သခင်ကိုရရှိအားချီးမွမ်းတော်မူရှိပါစေ။ဒီနေ့ကရုဏာရှင်ရဲ့တနင်္ဂနွေနေ့ဖြစ်တဲ့ခ
กรุณาရှင်ကိုခလုံးအကူကြတဲ့ဒုတိယစီတယောက်စီရဲ့ဘဝတက်တာမှာသခင်ဖျားခဲ့သူပဲမေတ္တာတတ်တွေပွားများနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်လဲကြိုးစားအားထုတ်ကြရမယ်ပထမကျမ်းဒုတိယကျမ်းစာလံကျမ်းနဲ့ဧဝံဂေလိကျမ်းတို့ကိုထောက်ရှုပြီးတော့မှတယောက်စီတယောက်စီရဲ့ဘဝတက်တာမှာကာယဝိညာဉ်နှစ်ဖျားသောကျေးဇူးတော်ဒုဘဝရလေအောင်အတူတူခွာထောက်ရှုကြမယ် ทีนี้โทมัสก็တော့ทခင်พระองค์ကိုမြင်တွေ့ရပြီးတော့ကျွန်တော်ဤทခင်ကျွန်တော်ဤพระဆိုပြီးတော့ကိုရောရှင်မြတ်พระရဲ့ခြေတော်ရဲ့မှာဒူးထောက်ပြီးတော့ทခင်พระကိုဝန်ခံကြဝန်ခံသွားပြီဆိုတာကိုနှုတ်ကပတ်တော်မှာကြားနာရတယ်ဒုက္ခကိုทခင်พระကိုနှုတ်နဲ့ဝန်ခံပြီးတော့တို့ရဲ့အကျင့်တွေတို့ရဲ့လုပ်ပုံကိုင်းပုံတွေတို့ရဲ့ပြောဖို့ဆိုပုံတွေကทခင်พระကိုယူတင်ဝတ်ဆင်သွားတဲ့ပုံကိုတွေဖြစ်
ตัวเนี่ยเนาะงาเด้ยะถาซีตัวเด้ลูกเดียวปะสันชีเด้ปုံมาเว้เด้ยะถาซีตัวเด้ลูกเดียวกตูบาลุเลยสรอกยีเวตอกเด้ปะสันเนี่ยดันลีทุบไปเด้เอากะเปลี่ยนเปาะเด้อกูปะสันลีเปลี่ยนเลยไปบ่าวจิเด้ปะสันลีอ่ะเป้ไปจ่อน้อนี่เด้นอกตะคูเว้เลยอกูปะสันลีเปลี่ยนเลยไปบ่าวนอกตะคูเว้เลยอกูปะสันลีเปลี่ยนเลยไปบ่าวสรอก ဒီပစံနဲ့ဝယ်လို့ရအောင်သူဘလို့လုပ်ရင်ကောင်းမလဲနောက်ထပ်အတည်လည်းမထုတ်ချင်ဘူးဆိုတော့မလုပ်လဲဆိုဒီတစ်ခါကြာရင်တော့ယထာထွက်ခံနေကြမှာဝယ်မယ်ဆိုပြီးတော့အကြံအကြံအကြံဆိုတာကောင်းတဲ့အကြံဘုံတော့ညံနေညံနဲ့ညံပြဟာမကောင်းတာဒီတော်တော်ထွက်တယ်ယထာထွက်ခံနေမှာဝယ်မယ်ဆိုပြီးတော့နောက်ဘုရားတစ်ခုတော့ရကိုယထာရတော့သူဘာမှမဝယ်သေးဘူးတောင်ကြီးမြောက်ကြီးဖြစ်နေနေခင်းဖဲလဲရောက်လာတ
ตัวมีเดบลาอุเลยตัวเนียสุดตัวจังไปจีได้ไม่เอาไปจีได้สุดาตัวภาษาอังกฤษเปลี่ยนจีได้ภาษาไม่ชิโรโมฟูตัวมียากุกเล่นกันจีโลฟูด้วยตัวยะท้าทัวยองซองนี่ดาอ๋อแล้วเนี่ยยะท้าจงจงเจเจเรียดันท้ามีดาเนี่ยจ้ะงาอุทมินทรุปีกว่าสุดตัวทมินทรุปีหัวแหลมไปจ้ะตัวทมินทรุปีตัวยิงอยู่เดียวในเดชิมาไปยะท้าทัวไปรอเชียงนี้ยาดาตัวภาษาลิวบริมบ่าวกันนี่ไปจ้ะเนียดันนี่ตัวกูล้วนชาปีได้เด้ ล้วนชาปีได้รูปีเดียบีอ๋ออะไรเนี่ยดันนี่กูนึกว่าเสียงเนี่ยหรือว่าเก้าจีดอ่ะเนี่ยดันนี่อยากเปียบีอ๋อส่งนี่อ๋อตัวเนี่ยดันนี่อยากเปียบีอ๋อส่งยาเลยอันนี้ถ้าเสียบีอ๋อชดตัวดอกคนก็ทำให้ดูเวรเดลูกก็ไปสาลาดอกไอ้ทำให้ดูกูพีบีอ๋อสาบุลูกเลยเดชิมาฮ่าสุดพีเดบางทีดูฮาเลยทำให้ดูก็ตัวนี่นะเฮ้ ดูท้อจู้สุดาที่ได้ไหมเด็ดตุ้มยาโก้สูบไปดูสิงกูว่าอปุ๊บเปลี่ยนยาเลยไหมเด็ดตุ้มยาโก้สูบไปดูสิงกูก็อปุ๊บเปลี่ยนยาเลยไหมตุ้มยาโก้อปุ๊บไปดูสิงกูก็สูบเปลี่ยนยาเลยไหมเด็ดไอ้ดอกกรุณาสิ่งตาตุ้มีเด็ดตุ้มยาโก้มีตาท่านยังจู้จะอาทุจายเนี่ยรู้ว่าเด็ดจู้จะมียาโก้มีสาธยาโรมยามาเสลต้องขันใจยาอ๋อ สุดที่ดอทาร์ยาชิดจาวีกบามุมีนินนายามินนายารุกุพันเซโรมุโดนักกุโรเชมักมีรบยาเชอาจโนยงชิบาลีกมีรบยามาทาร์ราก้าพามีรบมุโดทบาริโดตาโรทบาริโดตุเกนิสุกจอบยาเชอาจโนยงชิบาลี เอเชนดิสมาโลกยามาพยาเรมาเลพยาสมาพยาสิโยตุวิปัสสิจิมกันความเป็นจริงโลกันดมุตพีขมิโรเลพยาสาริโรนัยทุลุวารีพิจอมุวิตาโรพยาอาเกียคัตเตโนดีปัสสิจิขันจายาโกอิอิตาโรพยาดีทุลุดามยาโกเกติอันดมหากามิปุมาสิจารารุวิ แต่ฉันรอวิญญาณพิจารณาเพื่อนยาเสมาเรียมาลูกพิโกยรอมุยดูดาสิสิบิพิจารมุยปองสิวิลาจุมิเลจเจตโนโดโฮลวากรายจิขยานิแต่ดอสนาบุติใจอาตุภาวิดาไคลรอมุยติโยจิงโกไคลรอมุยชีจาราดีใจที่อันนี้ดิรุสมาชีญาจามยาจอมุย กังวิโมโนเดชารมีขมิโรพยาเลียรมมาสัมเปรมีทุมาภูกรณีเป็นจวารมีชินุติลูกศิลป์รมเลมีครอสชิเกนาลีอิสุเมชามราสินีมีดับเบิลมุดอชิตาชิลาวิโนพยาอาเลจโนยงจิวารีอิวิโนพยาดีขมิโรพยาเลตารพยามาบอจวารมี Kamiro pia, taro pia, ne, chukwa, chingu kukwe, chingu kanomui.
Prophet Mia, Piana Gilomudo, Shinle Pitomu E. Manojidoma, Sintelado, Marido Tanshino, Catalina, Tadanaro, Gule, Tino Yomjibai. Vito Guchoto, Si Georgi, Mingala, the Bari, Shidigo, Tino Kamai. ເດດໂຕອີຊິນຍານທາມຍາອຈິນທີ່ນໍາບໍລີຄາວຣະເຕຊິນຍິງໂອແລຈະເນົາສ້າງຍໍເລອາເມນຊິລາຊໍດໍຍີກູມောင်ນະມາປ້ອງໂຕຈောင်းລິນຍາເລມີຊາລິນຕື່ເລມີຄောက်ລິນປွင့်ເລມີຫູຢີຊູທະຄິນເມ່ນໍຫມູ່ເຂດທີ່ພີ້ຢູ່ອະມີກະຕະເລຕາດະນາຮໍຈ່ວລະກາອະມີມຽມາບີ້ຈ່ວລະກາລູວ່າດໍຈີຊູດໍພະຍາພະຍາກູຢີຊູຄຣິດໍອາພິນອະພາຄະມີດໍພະຍາແທນຕະຍີຕະຍູດີຈောင်းຊောက်ຈາຊູ အမိကတိတဒနာရောအကောင်းကြီးမင်္ဂလာပေးတော်မူ၏တဒနာပိုင်းချုပ်ပုတ်ရင်မင်းကြီးဖရန်စစ်အရှင်သူမြတ်အားကာကွယ်ဆောင်ရှောက်တော်မူပါမည်အကြောင်းတပည့်တော်သာသနာ၏တဒနာတာဝန်ခံဖာသာဟင်နရီအန်ကလင်၏ရှိရှိသမျှသောဆရာတော်ကြီးများယဟန်တန်ဃာတော်များကိုရင်ကြီးများတိလရှင်များနှင့်ဓမ္မဆရာဆရာမအပေါင်းတို့သည်ကရောရှင်အလိုတော်ကိုစိတ်အားထက်သန်စွာလိုက်နာဆောင်ရွက်ကြလေ ကရောရှင်လူမျိုးနယ်တော်ကိုတရားလမ်းတော်၌ဥဆောင်စေတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါလူငယ်များစွာတို့အားသူတော်ရှင်ပေါင်းတို့ဝိလို့သောစိတ်ဆန္ဒကိုပေးတည်တော်မူ၍ထိုပေါင်းတို့လျှောက်လမ်းရာ၌လိုအပ်သောခွန်အားကျေးဇူးများကိုပေးတနာတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါဤမိစ္ဆာပူဇော်ခြင်း၌ပါဝင်ကြသောညီကိုမော်နမတို့အား ယုံကြည်ခြင်းမျှော်လင့်ခြင်းချစ်လေးမြတ်နိုးခြင်းပါရမီတို့၌ခိုင်မြဲစေတော်မူ၏တရားတော်ကိုစွန့်မြစ်သွားကြသောညီကိုမော်နမများအားတို့ချန်တဲ့သူပြောင်းဝင်စေတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါအတိနဲ့များပေါ်များစွေပြည့်စည်ခြင်းမှကင်းလွတ်စေတော်မူပြီးမိဘေလေဘေရှေဘေယောဂဝေဒနာငတ်မှုခံပါခြင်းနှင့်စိမက်ဘေးအန္တရာယ်တို့မှတပည့်တော်ကိုကာကွယ်ဆောင်ရှောက်တော်မူပါမည်အကြောင်း
ကျွန်တော်တို့ဒီကရောရှင်ကဲ့သို့ပြုမှုပြောဆုလောက်ခံနိုင်ပွင့်ရန်အတွက်လိုအပ်ရာကျေးဇူးများကိုပေးသနာတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါကမ္ဘာတဝန်းလုံး၌ငြိမ်းချမ်းတရားခြင်းရှိစေတော်မူ၏မြန်မာနိုင်ငံတဝန်းလုံး၌လည်းကရောရှင်တသနာတော်ကိုထွန်းကားစေတော်မူပါမည်အကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါ ပြည့်တော်တို့၏ခွန်အားကျေးဇူးနှင့်မိခိုးရာဖြစ်တော်မူသောအိုထာဝရဖရာသခင်ယေရှုကိုယ်တော်အားဖြင့်ချစ်သားချစ်သမီးများတောင်းလျှောက်ရာကိုနားညောင်းတော်မူပါဖရာအာမင် ကိုမောင်မအပေါင်းတို့ကျွန်တော်နှင့်တင်တို့ဆက်ကတ်သောဤပူဇော်တက်ကာယကိုလုံးစုံကိုတန်ထိုင်တော်မူသောဖခင်တော်ဖခင်ကြီးပြူစွာလက်ခံတော်မူပါယံဆုတောင်းကြပါဘုရားသခင်ဘုံတော်ကိုယ်တော်ကိုချီးမွမ်းထောက်ပံ့ပြုခြင်းကလကောင်းတပည့်တော်ရဲ့နေသင်းတော်တန်တော်တို့ကိုလုံးချုပ်ခံစားရခြင်းကလကောင်း
ကိုယ်တော်ရည်လည်ပြေသတ္တတော်ပူဇော်တက္ကရာကိုဖျားပြားသခင်လက်ခံတော်မူပါစေ။ဥထာဝရဖျားသခင်ကိုယ်တော်ဤလူမျိုးတော်ဆက်ကတ်တော်ပူဇော်တက္ကရာကိုလက်ခံတော်မူ၍ကိုယ်တော်ရှင်မြတ်ကိုယုံကြည်ဝန်ခံကြ၍စေကြောခြင်းမင်္ဂလာမြတ်အပြင်လူသည်ဖြစ်လာကြတော်တပည့်တော်တို့သည်ထာဝရဒုက္ခချမ်းသာကိုဆန်းစားစေတော်မူပါမိကြောင်းတပည့်တော်တို့၏သခင်ခရစ်တော်ဖျားရှင်ကိုအမိပြု၍တာဝန်လျှောက်ကြပါသည်
จันโอโดยเสียงพิยาตะเคียนอาเจสุตินจาสุเจสุตินไทยอาลาเปรีโอเสียงเมียตันเสียงดอกมุดอภาณนาตะกูรอเสียงทาวราพิยาตะบิจารุอิตะเคียนคริสต์ดอกกูอมีปิยกูรอเสียงเจสุดอกเมียกูกาลาธีตามีพอโตชิมนจินดีอัมมามีปิยได้ดอกมุดพิเปียตะบิจารุโพเจสุดอกตุวายาจามเลพิเปียดีคริสต์ดอกตะเคียนดีมิมิกูกูปัสกาตุงเอรอพิปูโซดอ อีทุ่มยาดอกคารอยยามยานในมุกากรอเชียร์ที่พิจารุดขันธ์นาชิมอนไทยลาบีดีพิจารุดเข็มมุกาโลกาตาโรปิโกชุดอมดอตุงเอรอแมนเซนซิพิจารุอีอัตตาโกสุนอมุจิมพิจารุดอีเตจินเดียกูพิโอขึ้นอมุอีเชียนเปียนทำยาดอมุจิมพิจารุดว่าอัตตาโกเปียนปีดอมุดีตุพิจารุกบาดูกบาดาบังโนดีปัสกาปวยรอจังลุนซาเป็นเนื้อทางอาญาวันยาวจากองอีจะจัดมันบุชีบังโนดีเล กรอชินชีพงนกุตันนิชิมุลีอาศัยมาเปียจุ้ยจ่อจัดดีมาตันชินอมุยตันชินอมุยกางเกงโมจิโรยเชียพิอาตะกินดีตันชินอมุยกางเกงเนียจีดีกรอชีบุตรอมุนารีพินเนียชีอันนี้สงฆ์อยากได้ผู้สนับสนุนพิเศษดีพิอาชินามาตัวเมียนายจอรารุ่มดอกกรอชินีเป็นลาชีอมุยอันนี้สงฆ์อยากได้ผู้สนับสนุนพิเศษดี ตั้งเช่นมุมยามมูฮุดมียาโรยมุลาเย็นพิจารมุเบดอโอเชงกรอเชงดีเอกันมันตั้งเช่นนอมุบาอีตัวพิจุยอีปูโซตะกายามยาปอกรอเชงอีวุญญนอมยากุมยูเนจัสเซนตะเกตุตัสเซนสีตั้งเช่นสีรอมุจิอาพิอีปูโซตะกายามยาดีที่พิจารุผู้เยซูคริสต์ตะเคียนอีอัตตาโรเนตุยโรพิลาสีรอมุยันลุงาที่พิจารุดาวเช้าจับบาดี เยซูคริสต์ตะเคียนดีอันนั้นจึงขันยาอยู่ไม่มีรู้รอยยินได้ทุกข์เวทนาขันธ์นอมมุมีมองโกยูรอมุยเจซูเจนอมุบิลิ่งเพรอมุยไม่มีที่พิโรจิรัวเปลี่ยนไม่นอมุดีกาเต็นโนอาลงอียากูยูยูซาจัลโลอิดีกาเต็นโนผู้อันนั้นขันยามีงาอีคันากูพิจารณี อินิจูญาซาซาบีนาพลาโรกูยูโรมูยูจะพันเจสุตินอมูบิลีมิมิทวีโรจิโรอาพลาโรกูเปลี่ยนไม่นอมูดีกาเตโนอาโลอีพลาโรกูยูยูตักจัลโลอีดีกาเปียมยาโกชโลเชนโลงาเตโนเนลูมยาโพตุลังขันยามีทาวราปริญญ์เตเนสัญญางาอีตุยโรพลาพีงาโกเอาเมตริยาเชงาอีอมุกูจูจัลโล นเนลาโดยงจียาเชปิดีโอดีมรอชิดรันจาลาโรมุดีจายาโครชิดิคานอมุจิงโอดีโรจุจจายีโครชิดิเชียนทามยาโจมุจิงโอเลดีโรโดวงคัน ทุกพิวิโอภาพยาคริสต์ตะเคียนที่ขันอมุจินิเสียงเบียนทำยาดอมุจินโลกเอาไม่ตรียาจารีแต่พิจารุดีแต่พิโดมโนในเกเรนิชนะพิโดพลาโรกุโครเชียปุโซจับบาดีเชื่อมีมอดอนายมุโดทันยวนคุงกุแต่พิจารุว่าปิตนาโรมุโดจังโครเชียเจสุตินจับบาดีคริสต์ตะเคียนที่ดารอนิตุยโลกุเป็นอยู่จัดตัวแต่พิจารุกุแต่ชินอวุญญโนพยาอาพิจารุงตัววารีพิสิโดมุบามีเจ้า เนื้อตัวตนาโรมีขันจับบาดีพยาโอภาพยากวาดวันลงสีกรอเชียงตาตนาโรกุตรียาโรมุบาที่พิจารุอีปุยฮามินีฟรานซิสเชนตุมีที่พิจารุอีเซียโรจิมีคาเตงกงโดยังฮันดังอารอรุนีจุลกว่าอีตาตนาโรจิโกเชเชมีจานีพิวาสีโรมุบาเชมียนทามยามีหูมีลินเดทาวราบวาดูปยองตัวนินจาโดที่พิจารุอีนิโกมอนมามีกุตามกะกรอเชียงกรุณาโรกุคันซาลีย์ กลุ่นตัวจากกองทัพอาลงดูกุเลตรียาโรมุยกุรอิชวิมีนาโรกุผู้มีใจยาสีโรมุบา
Piasi, Mido Mumia Dogenazi, Mariani, Kimu no Mumia do Sinjuse, Mumia do Mano Gimiani, Gala, Sinse, Ludomia Gulaina, Keja do Yehana Duro Dumia Bononi, Duruga Taura, the Shinin Chanago, Mukanta Dumia Pija, here, Groshin Pia, Ponogo, no Gucci Montopna, Puja, and Donga, the Vido to Alongu, Sama, the Nado, Muba, Groshin, Dado, Credo, the King Arpin, Dam Shab Java D. Credo the King Arpin, Credo the King Nedu, Credo the King Night, Owen and Nada Guroshin, Park Mido Pia. Groshin, the Dashino, when you know Yanni, the Lone Doari, Kadengo, do you de Jenny, Pono, Gono, Bangu, Gala says, Supai no Mubadi Pia. Amen. The King Pia, Aminogu, Nagan Lea, Groshin, Mia Pia, Gorai, Sin, Dinjadom, do Patanado, Gu, Yewonswa, Yusu, Jazu. ဒီလိုရင်းမြောက်ကိုလည်းခုနကြောင့်မှာနောက်ဆက်ခြင်းမလို့နိုင်ပြီလားတော့ကိုပါဝင်ခြင်းရှိစီလေရဲ့မကောင်းတရားလေးပြုစီတော်မူတာဘုရားသခင်တပည့်တော်တို့ရဲ့ကတိရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနဲ့သာဝရဒုက္ခချမ်းသာကိုစောင့်မျှော်နေကြတော်တပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပြီးတော်မူပါတပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုတို့များမှာကယ်တင်တော်မူပါ အပြည့်ဒုစရိုက်မှာအစဉ်ကင်းလို့စီ၍ဆင်းရဲဒုက္ခပေါင်းမှလည်းကာကွယ်တော်မူပါအကြောင်းမူကားရှင်လေးနေတော်ဒုဝါနှုတ်တော်သည်ဘုံတော်ကုံတော်ကိုကိုရောရှင်ပါရိတ်တည်းကာလဆက်ဆက်စွပိုက်တော်မူပါသည်ဗျာတင်တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပြီးဤငါ၏ငြိမ်းချမ်းခြင်းကိုတင်တို့ဟာငါပေး၏ဟုတမန်တော်ကြီးတို့အားမိမ့်မွတ်တော်မူခဲ့သောအိုးယေရှုခရစ်တော်သခင်တပည့်တော်တို့၏အပြည့်ဒုစရိုက်များကိ
กาลสัจจะเตชินสุสันโนมุโตโอชินพะยาอาเมนพะยาทะคิญญัญญัญจินติตินุอาลุงเนสินชิบาสิไรวินิเลชิบาสิตินุชินญินผู้ญินชันเจมัลลักขณะโกกัลลัญจาบาโลกะปิโกสุตังโตสาระพะยายตุเกโรทิยารังโกตะนารังหุบาโลกะปิโกจองโตสาระพะยายตุเกโรทิยารังโกตะนารังหุบา ลกาภิโกจอมุตตะชาราพยาอิตุงเกรอทุยารุโกตะนารังหุบาชาวราพยาอิตุงเกรอกูผู้เหมี่ยวจะลอลกาภิโกฉัตรมุโตพยาศิงกูผู้เหมี่ยวจะลอตุงเกรออิญญะสาสาวะโตผิกขอจินขันยาโตตรุติมิงคลาสิจะกုံอีโอทะเคพยาตรายเอโบอาโกกรอศีจอมยามุจิงกูไคยันทุยารุมะไตตะมา ตยารีโทมยาตาเมชิรอมุบาลีทรุยารีนิเลนชิเชบาลีมีเซอาภิกรเมปิญจิเมตตาโอนุญะเตมเวลาตอยิสุทะเขมยกรอติพยาสิบอมมาตันชิเมตตอมุลาตอกรอเมสกรมันตุนะห่มมันซอชิรอมุจาโอยิเชบาลีตยารุเตกรอโกชิเมตโนบาหิกรอโกละ จโนยนะลุงนะเป็นขอเขยุจิมายยะกุมามุกาสกรมันตุยานะกรอโกปิยะอควิมิชิเตติภิยเสอาภิตากรอโกปิยอันตังกาจีสะตออโลสันนะชิบาติกรอโกจโนยนะลุงนะตึมยะตะเกโตกรอโกปองแผ่เมนูจินภิบาติกรอธรรมะตะแผ่เปลี่ยนยิคั่วขวัญอันตังกาอควิปิรมุมุบาเนตะเขมยะพะยาอาเมน ဒီနေ့ကိုဆက်၍ငါ၏နဘေးကိုဆန်းသက်လောရှင်မသံတရားမဖြစ်လေနှင့်ယုံကြည်လောအာလေလုယာ
ထူတောင်းကြစို့အားလုံးစုံကိုတန်ထိုင်တော်မူသောအိုသာဝရဖရာသခင်ပါစကားပွဲတော်၌ကုရမြတ်ဆက်ကုရမြင့်သူမင်္ဂလာမြတ်ကိုပြင့်ယူကြသည့်တပည့်တော်တို့၏စေတနာလုံးထဲ၌အကျိုးကျေးဇူးတော်များကိုအစဉ်ဆွေမြေးနေနိုင်ရန်မဆာတော်မူပါမိအကြောင်းတပည့်တော်တို့၏သခင်ခရစ်တော်ဖရာရှင်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖရာအာမင်ဖရာသခင်သည်တင်းတို့နှင့်ရှိပါစေ အနန္တတကူတော်ရှင်ဖြစ်တော်မူထသောသာဝရဖရာခမည်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဖရာသည်တင်းတို့အားကောင်းကြီးပေးတော်မူပါစေတော့အာမင်မိသားတရားပူဇော်ခြင်းအခမ်းအနားပြီးပါပြီငြိမ်သက်ခြင်းနှင့်ဖရာသခင်ကိုအစေခံရန်အတူတကွာသွားကြပါစို့အာလေလုယာအာလေလုယာဖရာသခင်အားကျေးဇူးတင်ပါသည်အာလေလုယာအာလေလုယာ ပဒေင္ကေဥဒနာအတွက်ဒုရိရှာရိယာရှိယံဆုတောင်းမြတ်တာအလုံးစုံကိုတန်ထိုင်တော်မူသောဖာပြာသခင်ပဒေင္ကေဥဒနာကိုကောင်းကြီးပေးတော်မူပါကိုရောတိကောင်းသောဒုရိပြတော်မူပါသည်ယခုခါပဒေင္ကေဥဒနာတွင်ကိုရောရှိသူရှိများသို့နတ်ပြဥဆောင်လမ်းညွန်ပါဝင်ဆောင်ရှားရန်အတူတူအားဖြင့်တော်ဒုရိရှာရိယာတပါးကို သရှိသောဝိညာဉ်တော်လေးကျေးဇူးတော်အားဖြင့်ပသိမ်သောဥဒနာတို့၏ချက်ကအပ်ပေးတော်မူပါထိုသို့၏ချက်ကခရယသူဤလေကိုယ်စွေဝိညာဉ်ကျမ်းမာရှင်လန်းစွာဖြင့်ပေရလာသောဒုရိတော်ဝင်ကိုစွေတန်းရှိရှိနေကြစွာဖြင့်တန်းဆောင်နိုင်စေတော်မူပါမိကြောင့်ယေရှုခရစ်တော်သည်နာမတော်များ၌နေကြစွာသနာခံတောင်းလျှောက်ကြပါသည် အာမင်ကိုဆောင်းကြပြုအပ်သည်မြတ်တာဖျားရှင်သာမင်းတို့ရှိသည့်ကျွန်ုပ်ကိုဆောင်းတော်တကြားကျွန်ုပ်အာမင်များမပြတ်ဆုံးမတုန်တင်ကြည့်ရှုဆောင်းမတော်မူပါအာမင်ခမီးတော်သားတော်သရှင်တော်ဘုရင်တော်၏နာမတော်များ၌အာမင်